မြန်မာနိုင်ငံရဲ့အကြက်တွေကိုတွေးဆုံဆွေးနွေးရေးလမ်းကြောင်းကနေဖြည့်ရှင်းရေးကိုလက်မခံပေလက်နက်ကင်တိုက်ခိုက်တဲ့နီလန်းနဲ့လက်တလောဖြည့်ရှင်းနေကြပေမဲ့လည်းတွေးဆုံဆွေးနွေးရေးကနေပြည်မလို့ဘူးလို့တရင်သားလက်နက်ကင်ခေါင်းဆောင်တဦးဖြစ်တဲ့ဘုံမူကြီးခွန်အုပ်ကာကပြောပါတယ်နိုင်ငံကြီးတွေနဲ့အာဆီယံဟာဒီမိုကရေစီအရေးအယာဖြစ်စေတန်တမန်အရေးအယာဖြစ်စေထောက်ခံမှုပြုပေမဲ့လည်းလက်နက်ကင်နီလန်းနဲ့ဖြည့်ရှင်းမှုကိုလက်မခံကြောင်းငြိမ်းချမ်းစွာတွေးဆုံဆွေးနွေးတာကိုလက်ခံရပ်တည်ကြောင်းမေလ16ရက်နေ့အမေရိကန်အာဆီယံပူးတွဲထုတ်ပြန်ချက်ကိုလေ့လာကြည့်ပါကသိနိုင်ကြောင်းသူကပြောပါတယ်။ပြေးမလို့ပါဘူး။ပြေးမလို့ပါဘူး။ဘယ်ဘက်ကပဲတာတာဘယ်ဘက်ကပဲနှိမ့်နှိမ့်ပြတ်ရှင်းအပြတ်ဖြိုတာကျွန်တော်တို့အိုင်လာလက်နက်ကိုင်ဒေါ်လာရေးတွေ290နော်အမနာအင်အားကြီးခဲ့တဲ့အချိန်တမတော်ကကျွန်တော်တို့မဖြိုနိုင်ပါဘူး။ကျွန်တော်တို့လည်းပဲတပ်ပေါင်းစုရမျိုးမျိုးဖွဲ့ပြီးတော့ဟိုအစိုးရကိုတိုက်ကြတယ်ဒါပေမဲ့သူ့ကိုလည်းမဖြိုနိုင်ပါဘူး။နောက်ဆုံးကျတော့ကျွန်တော်တို့ဒီအညီနိုင်ပြီးတော့မှတပြည်လုံးစစ်ကြရစေစာချုပ်နိုင်ငံရေးဆွေးနွေးပွဲတွေလောက်ရမယ်ဆိုတဲ့စာချုပ်ကပေါ်လာတာပေါ့ဒါကကျွန်တော်တို့ရဲ့သင်္ကန်းသားပဲကဒါကြောင့်အဲ့ဒီလမ်းကြောင်းတော့ပြင်မလို့ပါဘူးဒီလက်နက်ကိုင်နည်းနဲ့တစ်ဖက်ကိုတစ်ဖက်ရှင်းနေဆိုတာတော့ကျွန်တော်တိုင်းပြည်ရဲ့ပမိုင်းစင်လာရမရှိခဲ့ပါဘူးအဲ့ဒါကြောင့်လက်နက်ကိုင်နည်းနဲ့ကြေညာလုံးနေကြတယ်ဆိုတာကဟိုအပေါ်စီးရမှာလို့လုပ်တဲ့သဘောပဲရှိတယ်။နောက်ဟိုဒီအပြတ်အကျွေးမဲ့နိုင်သွားတဲ့သဘောကတော့ကျွန်တော်မတွေ့ဘူးကကျွန်တော်တို့290လောက်ခဲ့ပေါ့အချင်းနေပေါ့။ဒါကြောင့်နောက်ဆုံးကတော့ဘယ်ဘက်ကဖြစ်ဖြစ်ပေါ့လေဘယ်ဘက်ကပဲပါပါဘယ်ဘက်ကပဲနာနာနောက်ဆုံးကတော့နေကြမဲ့နင်းနဲ့စုစုံစင်းနေအဖြစ်ရှာတာပဲဒီကုန်းထုတ်လိုက်မှာကြတော့အဲ့လိုတော့ပါမြန်မာနိုင်ငံမှာလက်နက်ကင်တော်လှန်ရေးနဲ့ဖြည့်ရှင်းတာကိုပြည်သူကမလုပ်လို့ပေမဲ့လေတပ်မတော်ရဲ့လက်နက်ကင်အကြမ်းဖက်မှုတွေကြောင့်လက်နက်ကင်တော်လှန်ရေးလမ်းစဉ်ပေါ်ပေါက်လာတာဖြစ်ကြောင်းအမေရိကန်နဲ့အာဆီယံရဲ့ငြိမ်းချမ်းစွာဖြည့်ရှင်းရေးရည်တည်ချက်ကိုလည်းပြည်သူနဲ့အန်ယူဂျီကကြိုဆိုပေမဲ့လေလက်စကားဘက်ကမဆောင်ရွက်တာဖြစ်ကြောင်းနိုင်ငံရေးလှိလာတုံ့တက်သူဦးတန်းစိုးနိုင်ကစီအန်အန်သတင်းဌာနကိုပြောပါတယ်ဒီလိုမှဖြစ်နေကြမ်းဖက်မှုတွေရဆိုင်ပြီးပို့ဆက်ဆိုင်ရလူအလုံးသဘွေဝိုင်းစုဝဲဝင်ပြီးပြတ်နာဖြစ်ချင်းရဖို့ဆိုတာအာဆီယံရဲ့သဘောထားဖြစ်တယ်လို့ကျွန်တော်တို့ပြည်သမားရဲ့သဘောထားဖြစ်တယ်အမေရိကန်ကလည်းဒီသဘောထားကိုရက်ခံကြတယ်အဲဒါကြောင့်အဲ့ဒီရက်ခံမှုကနေပြီးတော့ညီညွတ်စွာဖြစ်ချင်းနိုင်မဲ့ five consensus ကိုအာဆီယံကချက်ခဲ့လာတာဒါကြောင့်လည်းအာဆီယံကဒီရက်ဒီဘူးပေါ်မှာချီးကပ်ပြီးတော့ဒီနေ့ဟောပြီးပြဿနာကိုကျွန်တော်တို့ကြီးညာတဲ့နည်းငယ်ဖြည့်ရှင်းမယ်ဆိုရင်အာဂျင်ကဘယ်ပေါင်းစုံကနေကူညီဖို့အသက်ရှိတယ်ဆိုရင်သဘောထားကိုဟောပြတယ်ဒီဟောပြချက်ကိုကုလသမဂ္ဂရောကျွန်တော်တို့အမေရိကန်နဲ့အနောက်ယောဘာကပါရပါထောက်ခံကြိုဆိုတဲ့အကြောင်းကျွန်တော်တို့ပြည်သူတွေကလည်းလူလာတဲ့အကြောင်း NUG ကလည်းလူလာတဲ့အကြောင်းကျွန်တော်တို့ဟိုတင်ပြလို့တဲ့သဘောထားပါအဲဒီအဲ့ဒီကြီးညာနဲ့မိလာတံပတ်တဲ့မိလာစီကပြည်သူရဲ့ရွေးချယ်မှုကန်ယူဂျီရဲ့ရွေးချယ်မှုပေါ့စစ်ကောင်စီရဲ့ရွေးချယ်မှုဖြစ်ပါတယ်လို့ကျွန်တော်တော့ပြောပြချင်ပါတယ်အမေရိကန်အာဆီယံကမြန်မာပြည်သူရဲ့သဘောထားနဲ့အညီငြိမ်းချမ်းစွာအပြေရှာဖို့အတွက်အာဆီယံအဖွဲ့အစည်းရဲ့ကြိုးပမ်းအားထုတ်မှုတွေကိုမိမိတို့ဆက်လက်အားပေးထောက်ခံပါတယ်လို့မေလ16ရက်ကပို့တွဲထုတ်ပြန်ခဲ့တာပါလက်ရှိမြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရကိုတမရော်က2020အထွေထွေရွေးကောက်ပွဲမဲစီရင်အငင်းပွားမှုမဖြစ်ရှင်းမဲအစိုးရဖွဲ့စည်းဖို့ကြိုးပမ်းနေဟုဆိုကပြုတ်ချပြီးတော့နိုင်ငံတော်ကိုအရေးပေါ်ကြေညာခဲ့တာပါအဲဒီနောက်လူထုဆန္ဒပြပွဲတွေပေါ်ပေါက်ခဲ့တယ်လို့လက်နက်ကင်တော်လှန်ရေးလှုပ်ရှားမှုတွေလည်းအကောင့်လာနေပြီးတော့တွဲဆောင်စင်းရီကိုလက်မခံကြောင်းရည်တည်မှုတွေလည်းရှိနေခဲ့ပါတယ်